73ရက်6လ2016တနင်္လာနေ့နိုင်ငံတော်ဗုဒ္ဓသာသနာမဟာဗုဒ္ဓဝင်ပထမတွဲပထမပိုင်းအနုဒီပနီစာမျက်နှာထောက်ဝင်ပေရေးချာဌာမတွေ့ထိုးထောက်ဝင်ပေထေအထိ6ပါရမီဒေါ်ဂန်ဒါနာဒီသဘောချင်းအားဖြင့်လေးပါအပြားရှိကြောင်းကိုပါဠိတော်ဓာတ်ရိုက်ဟောပြခြင်းမရှိထို့သောမရှိတော်လဲဝီနီပရိယေအားဖြင့်ပစ္စည်းလေးပါကိုဆွဲ၍သင်္ကန်းအလူစွမ်းအလူကြောင်းအလူစိတ်အလူဟု၍လေးပါဒက္ခိဏာဝိသုဒ္ဓိလေးမျိုးကိုဆွဲ၍ဒါယကာဂတာသီလရှိ၍အလူကံသူကသီလမရှိသောဒါနအလူကံသူကသာသီလရှိ၍ဒါယကာကသီလမရှိသောဒါနနှစ်ဦးလုံးသီလမရှိသောဒါနနှစ်ဦးလုံးသီလရှိသောဒါနဟုလေးပါးပြဆိုသင်တကယ်သို့သဘောချင်းအဖြင့်6ပါးအပြားရှိကြောင်းကိုပါဠိတော်ဓာတ်ရိုက်ဟောပြခြင်းမရှိတော်လဲအဘိဓမ္မာပရိယေအဖြင့်အာယုံ6ပါးကိုဆွဲ၍ထိုအာယုံ6ပါးကိုဒါနဝိတုပြုကာရူပဒါနအစင်းအလူတတ္တဒါနအတန်အလူစသည်ဖြင့်6မျိုးရှိကြောင်းကိုအထတာလိနီအထကထာစတ္ထမူစာမျက်နှာ119စသည်၌အကျယ်တဝင့်ဖွင့်ပြထားသည်ဤနီအတူခုနပါအပြားရှိကြောင်းကိုလည်းပါဠိတော်ဓာတ်ရိုက်ဟောပြခြင်းမရှိတော်လဲရှေးကပြခဲ့ပြီးသည့်တန်ဂိကဒါနခုနပါကိုပင်ခုနပါစုဒါနအဖြစ်ဖြင့်ပြဆိုလိုကပြဆိုသင်ပေသည်ရှေးကပြခဲ့ပြီးဖြစ်၍ဤ၌မပြတော့ပြီရှစ်ပါးတွဲဒါနစုအင်္ဂုတ္တောပါဠိတော်အချက်ကနိပတ်၄ခုမြောက်၄ဒါနဝက်ပထမတုံ၌ဒါန၈ပါးရှိကြောင်းကိုဟောကြားတော်မူသည်၈ပါးဟူသောကား၁အလူခံရောက်လာလျင်ကြံ့ကြာ၍မနေစေဘဲအရေးတယူလှူဒန်းခြင်း၂အကဲ့ရဲ့ခံရမည်ကို၎င်းအပေတို့ကြောက်ရောက်မိကို၎င်းကြောက်၍လူဒန်းခြင်း၃မိမိအားရှေးကပေကံဘူးသောသူဟူ၍မိမိကလူဒန်းခြင်း၄ဤပုဂ္ဂိုလ်သည်ယခုငါကပေးလူလိုက်လျင်နောက်အခါငါအားပြန်၍ပေးလူလိုက်မည်ဟုရည်ရွယ်လူဒန်းခြင်း၅လူဒန်းခြင်းဟူသည်ကောင်းသောအလုပ်ဖြစ်သည်ဟုနှလုံးသွင်း၍လူဒန်းခြင်း6ငါသည်ချက်ပြုတ်၍စားနေသူဖြစ်ပါလျက်မချက်မပြုတ်ရသောပုဂ္ဂိုလ်အားမလူဒန်းဘဲစားသုံးခြင်းငါမသင့်ပေဟုနှလုံးသွင်း၍လူဒန်းခြင်း9ဤလူကိုငါလူလိုက်လျင်ငါ၏ကောင်းသောဂုံတင်ကြော်သောတံလွှမ်းမိုးပြန့်နှံ့သွားလိမ့်မည်ဟုနှလုံးသွင်း၍လူဒန်းခြင်း၈သမထဝိပဿနာဘာဝနာတရားအားထုတ်ရာမှာစိတ်ကောင်းစွာမတည်ကြည်နိုင်ရှိခဲ့သောထိုစိတ်တည်ကြည်စေရန်အစဉ်တစားဖြစ်ဖို့ရန်ရည်ရွယ်လှူဒန်းခြင်းဤရှစ်ပါးတို့သည်ထိုရှစ်ပါးတို့တွင်နောက်ဆုံးဖြစ်သောဒါနသည်သာအမျက်ဆုံးဖြစ်၏အကြောင်းမှာဤနောက်ဆုံးဒါနသည်သမထဝိပဿနာဘာဝနာတရားအားထုတ်ရာမှာစိတ်တည်ကြည်ရှင်လန်းလာအောင်အပိအမြောက်ပြုကဇမ္မဘိုလ်ကိုရကြောင်း
သမထဝိပဿနာတို့အားကျေးဇူးများသောဒါနာတုဖြစ်သောကြောင့်တည်ဒါနာထုဖြစ်သောကြောင့်တည်ရှေ့ဒါနာခုနှစ်ပါးတို့မှာဤကဲ့သို့သမထဝိပဿနာဘာဝနာစိတ်ကိုအာပေအာမြောက်မပြုနိုင်ကြထိုမပြုနိုင်ကြသည့်ဒါနတဲ့တွင်လဲပြိအမှတ်ဒါနနှင့်ငါအမှတ်ဒါနနှစ်ပါးတို့သည်မြတ်သောဒါနပင်ဖြစ်၏ပဏိတဒါနဟုဆိုလိုသည်ခုနှစ်အမှတ်ဒါနမှာအညံစားဟိနဒါနဖြစ်၍နှစ်3 4 6အမှတ်ပြဒါနတို့မှာအလေအလတ်မစ္စည်းမဒါနစုသာဖြစ်၏ဒါနနှင့်ဆက်၍ရှေးကပြခဲ့ပြီးသောပုံညဝိတယဒါနလောကဝိတယဒါနနှစ်ပါးရှိရာတွင်ယခုဖော်ပြအပ်သောဒါန၈ပါး၌ဖြစ်သင့်သည်အားလျော်စွာလောကဝိတယပုံညဝိတယအားဖြင့်ခွဲခြားသိမှတ်သင်ပေသည်မှတ်ယူပုံမှာပြအမှတ်ငါအမှတ်ရှစ်အမှတ်ဒါနတို့သည်ပုံညဝိတယဒါနမျိုးဖြစ်၍ကြံသောငါးပါးတို့မှာလောကဝိတယဒါနတို့သာဖြစ်သင့်ပေသည်တဏီကတိချစ်ခင်လိုလားသဖြင့်ပေးခြင်းနှင့်မလွဲသာသည့်အတွက်မုံလျက်နှင့်စောင့်စောင့်အောင့်အောင့်ပေးခြင်း၃အကြောင်းအကျိုးမသိဘဲမိုင်မဲတွေ့ဝေ၍ပေးခြင်း၄အများကဲ့ရဲ့မိကိုကြောက်ရွံ့၎င်းအပေကြမိကိုကြောက်ရွံ့၎င်းအလူခံကတစုံတရာရံပြုမိကိုကြောက်ရွံ့၎င်းပေးခြင်းငါ၌မိဘဘိုးဘွားများအဆက်ဆက်ကပင်ပေးကမ်းလူဒန်းခြင်းအမှုပြုခဲ့သည်ဤမိဘဘိုးဘွားတို့၏အနွယ်အဆက်ပဝေနီကိုရောက်ရောက်ခြင်းကမထိုက်ဟုပေးခြင်း၆ဤအလူကိုလှူ၍သေလွန်သည့်နောက်နတ်ပြည်သို့ရောက်ရန်ကိုရည်တန်၍ပေးခြင်း၇ဤလူကိုလှူလိုက်လျင်ငါ၏စိတ်သည်ကြည်လင်လိမ့်မည်နှစ်သက်ရှင်လန်းလိမ့်မည်ဟုစိတ်နှစ်သက်ရှင်လန်းမှုကိုမျော်ရှု၍ပေးခြင်း၈သမထဝိပဿနာအားထုတ်ရာမှာစိတ်ကောင်းစွာမတည်ကြည်နိုင်ရှိခဲ့သောထိုစိတ်တည်ကြည်စေရန်အစဉ်တစားအသုံးအဆောင်ဖြစ်ဖို့ရန်ရည်တန်၍ပေးခြင်းဟူ၍အင်္ဂုတ္တပါဠိတော်အဋ္ဌကနိပတ်၄ဒါနဝတ်တတိယတုတ်၌ဟောတော်မူသည်ဤရှစ်ပါးတို့တွင်လဲရှစ်ခုမြောက်ဒါနသာအမျက်ဆုံးဖြစ်၍အမှတ်6နှင့်အမှတ်9ဒါနတို့မှာတင့်လျော်မြင့်မြတ်သောဒါနဖြစ်ကပုံညဝိသယဒါနစုဖြစ်သည်ကြံသောဒါန၅မျိုးတို့မှာအညံစားဖြစ်၍လောကဝိတယဒါနစုသာဖြစ်၏တဏီကထိုလေဒါနဝက်ပိစမတုံ၌ဒါနုပပတ္တိတရား၈ပါးရှိကြောင်းကိုအကျေဟောထားတော်မူသည်ဒါနုပပတ္တိဟူသောပါဠိမှာအလူကြောင့်နောက်အခါရရှိမိပ
ဘဝပဋိသင်္ဍေဟူ၍အဓိပ္ပာယ်ရရှိသည်နောက်အခါရရှိမိဘဝပဋိသင်္ဍေရှင်မျိုးကိုဆွဲ၍အလူဒါနကိုရှင်မျိုးခွဲထားခြင်းဖြစ်၏ခွဲထားပုံအချင်းကဤလူပြည်၌ကျွယ်ဝချမ်းသာသောသူများကိုမြင်၍ထိုသူကဲ့သို့ဖြစ်ရန်ဆူတောင်းပန်းထွာပြုကာအလူပေး၍သီလနှင့်လည်းပြည့်စုံသည့်အတွက်ဆူတောင်းသည့်အတိုင်းသေလွန်သည့်နောက်လူချမ်းသာဖြစ်ရသည်လည်းတပါနှင့်သဒ္ဓမဟာရိနတ်များသည်တကိုးစည်းစိမ်ချမ်းသာကြီးမားများပြား၏ဟုကြားသိရသဖြင့်ထိုသဒ္ဓမဟာရိနတ်ဒီ၌ဖြစ်ရန်စူတောင်းပန်ထွာပြုကာအလူပေး၍သီလနှင့်လည်းပြည့်စုံသည့်အတွက်စူတောင်းသည့်အတိုင်းသေလွန်သည့်နောက်သဒ္ဓမဟာရိနတ်ဒီ၌ဖြစ်ရသည်လည်းတပါ၃ဒါဝရိဏနတ်များသည်တကိုးစည်းစိမ်ချမ်းသာကြီးမားများပြား၏ဟုကြားသိရသဖြင့်ထိုတာဝရိဏနတ်ပြည်၌ဖြစ်ရန်ဆူတောင်းပန်ထွာပြုကာအလူပေး၍သီလနှင့်လည်းပြည့်စုံသည့်အတွက်ဆူတောင်းသည့်အတိုင်းသေလွန်သည့်နောက်တာဝရိဏနတ်ပြည်၌ဖြစ်ရသည်လည်းတပါလေရာမာနတ်များသည်တကိုးစည်းစိမ်ချမ်းသာကြီးမားများပြား၏ဟုကြားသိရသဖြင့်ထိုရာမာနတ်ပြည်၌ဖြစ်ရန်ဆူတောင်းပန်ထွာပြုကာအလူပေး၍သီလနှင့်လည်းပြည့်စုံသည့်အတွက်ဆူတောင်းသည့်အတိုင်းသေလွန်သည့်နောက်ရာမာနတ်ပြည်၌ဖြစ်ရသည်လည်းတပါ၅တုတိတာနတ်များသည်တကိုးစည်းစိမ်ချမ်းသာကြီးမားများပြား၏ဟုကြားသိရသဖြင့်ထိုတုတိတာနတ်ပြည်၌ဖြစ်ရန်ဆူတောင်းပန်ထွာပြုကာအလူပေး၍သီလနှင့်လည်းပြည့်စုံသည့်အတွက်ဆူတောင်းသည့်အတိုင်းသေလွန်သည့်နောက်တုတိတာနတ်ပြည်၌ဖြစ်ရသည်လည်းတပါ၆နေမာနရတိနတ်များသည်တကိုးစည်းစိမ်ချမ်းသာကြီးမားများပြား၏ဟုကြားသိရသဖြင့်ထိုနေမာနရတိနတ်ပြည်၌ဖြစ်ရန်ဆူတောင်းပန်ထွာပြုကာအလူပေး၍သီလနှင့်လည်းပြည့်စုံသည့်အတွက်ဆူတောင်းသည့်အတိုင်းသေလွန်သည့်နောက်နေမာနရတိနတ်ပြည်၌ဖြစ်ရသည်လည်းတပါခொနည်းပရနေမိတဝတဝတ္တီနတ်များသည်တကိုးစည်းစိမ်ချမ်းသာကြီးမားများပြား၏ဟုကြားသိရသဖြင့်ထိုပရနေမိတဝတဝတ္တီနတ်ပြည်၌ဖြစ်ရန်ဆူတောင်းပန်ထွာပြုကာအလူပေး၍သီလနှင့်လည်းပြည့်စုံသည့်အတွက်ဆူတောင်းသည့်အတိုင်းသေလွန်သည့်နောက်ပရနေမိတဝတဝတ္တီနတ်ပြည်၌ဖြစ်ရသည်လည်းတပါရှစ်ယမာများသည်အသက်လဲရှည်၏အစင်းလဲလှ၏ချမ်းသာလဲများ၏ဟုကြားသိရသဖြင့်ထိုယမာပြည်၌ဖြစ်ရန်ဆူတောင်းပန်ထွာပြုကာအလူပေး၍သီလနှင့်လဲပြည့်စုံသည့်အတွက်ဆူတောင်းသည့်အတိုင်းသေလွန်သည့်နောက်ယမဘုံ၌ဖြစ်ရသည်လည်းတပါဤရှစ်အမှတ်ဒါန၌ဒါနတသက်ဖြင့်ပင်ယမအဖြစ်ကိုရနိုင်တကဲ့သို့ဟောထားတော်လဲစင်စစ်မှာဒါနတသက်ဖြင့်ကယမအဖြစ်ကိုမရနိုင်ပြဆိုခဲ့ပြီးသောရှစ်ပါးတွဲဒါနနှစ်စုမှာပါဝင်သည့်ရှိခုမြောက်ဖြစ်သောဒါနာမျိုးဖြင့်နူးညံ့သောစိတ်ရှိသည်ဖြစ်၍ယမဝိဟာရတရားတို့ကို
ဝါးများပြီးလျင်မြန်မာပြည်၌ဖြစ်နိုင်သည်ကိုစွဲ၍ဟောကြားထားခြင်းဖြစ်သည်ထိုမှတစ်ပါးလဲထိုဒါနဝက်ခုနှစ်ခုမြောက်သောတုတ်၌တပုရိသဒါန၈ပါးကိုဟောကြားတော်မူသည်၈ပါးဟူသည်၁တန်ရှင်းစင်ကြယ်တင့်တယ်လှပအောင်ပြု၍လူဒန်းခြင်း၂မုံမြတ်သောအရာကိုလူဒန်းခြင်း၃တင့်လျော်တယောက်ပတ်သောအခါ၌လူဒန်းခြင်း၄အလူကံတို့နှင့်အဆက်သောပစ္စည်းကိုသာလူဒန်းခြင်း၅အလူကံပုဂ္ဂိုလ်နှင့်လူပွဲဝိတ္ထုကိုရွေးချယ်စည်းစစ်ပြီးလူဒန်းခြင်းဝိစေယဒါနဤဝိစေယဒါန၌အလူကံကိုရွေးချယ်ခြင်းလူပွဲဝိတ္ထုကိုရွေးချယ်ခြင်းဟူ၍ရွေးချယ်ခြင်းနှစ်မျိုးရှိသည်ထို့တွင်လုံးဝသီလမရှိသောဘာဟိရကအလူကံပုဂ္ဂိုလ်တို့ကိုပယ်ရှား၍သီလစာသောကျေးဇူးဂုဏ်နှင့်ပြည့်စုံသောသာသနာတွင်သာအလူကံများအားလူဒန်းခြင်းသည်အလူကံကိုရွေးချယ်လူဒန်းခြင်းမြည်၏မိမိ၌ကောင်းကောင်းဆိုးဆိုးလူပွဲဝိတ္ထုနှမျိုးရှိနေရာဝဲရုံညံသောလူပွဲကိုပယ်ရှား၍ကောင်းသောရာရာလူပွဲဝိတ္ထုကိုလူဒန်းခြင်းသည်ဝိတ္ထုကိုရွေးချယ်လူဒန်းခြင်းမြည်၏6မိမိစွမ်းနိုင်သမျှမပြတ်မလတ်လူဒန်းခြင်း9လူဒန်းစဉ်အခါစိတ်ကိုကြည်လင်စေ၍လူဒန်းခြင်း7လူဒန်းပြီးနောက်ဝမ်းမြောက်စွာစိတ်ထားနိုင်ခြင်းဤ7ပါးတို့ပင်ဒီဤရာ၌အတ္တပုရိသဒါနဟု၍တိကျဆက်ကမဟောအပ်တော်လဲဟောအပ်သည့်တပုရိသဒါန7ပါးကိုရောင်းပြန်ပြန်လည်လိုက်လျင်အတ္တပုရိသဒါန၈ပါးရနိုင်၏ရရှိနိုင်သည့်၈ပါးက၁မစင်မကြဲမဖွဲမရာလူဒန်းခြင်း၂အညံ့စားများကိုသာလူဒန်းခြင်း၃သင့်လျော်သည့်အခါမဟုတ်ဘဲလူဒန်းခြင်း၄အလူကံတို့နှင့်မအပ်ဆက်သောပစ္စည်းကိုလူဒန်းခြင်း၅အလူကံပုဂ္ဂိုလ်နှင့်လူပွဲကိုမရွေးမချယ်ပဲလူဒန်းခြင်း၆စွမ်းနိုင်ပါလျက်စွမ်းနိုင်သမျှမလူပဲပြတ်တောင်းပြတ်တောင်းလူဒန်းခြင်း၇လူစဉ်အခါစိတ်မကြည်လင်ပဲလူဒန်းခြင်း၈လူပြီးသည့်နောက်စိတ်မနစ်လိုတွန့်တိုနေခြင်းဤရှစ်ပါးတို့သည်ရှစ်ပါးတွဲဒါနစုပြီးဤနိုင်ငံတော်ဗုဒ္ဓသာသနာမဟာဗုဒ္ဓဝင်ပထမတွဲပထမပိုင်းအနုဒီပနီစာမျက်နှာသွေထိုထောက်ဝင်ပေထေမထောက်ဝင်ပေသေးသေးတင်ထံအထိ6ပါရမီတော်ကံအတွက်၉ပါးတွဲဒါနစုဝီနီပရိဝါရပါဠိတော်မှာနဝအာဒမိကာနိဒါနာနိဟူ၍အာဒမိကဒါန၉ပါးရှိကြောင်းဟောကြားတော်မူသည်ကိုအထကထာ၌နဝအာဒမိကာနိဒါနာနိတိသင်္ဂတပရိနဒံဣညသင်္ဂတဝါစ
ေတိယတဝါပုဂ္ဂလတဝါပရိနာမေတိအစရှိသည်ဖြင့်၁တန်ဃာတော်အားညွတ်ကိုင်းထားပြီးသောလက်ကိုညွတ်ကိုင်းရင်တန်ဃာမတပါအခြားသောတန်ဃာတော်အားညွတ်ကိုင်းစေခြင်း၂သို့မဟုတ်ဇေဒီတော်အားညွတ်ကိုင်းစေခြင်း၃သို့မဟုတ်ပုဂ္ဂိုလ်တပါးပါအားညွတ်ကိုင်းစေခြင်း၄ဇေဒီတော်အားညွတ်ကိုင်းထားပြီးသောလက်ကိုညွတ်ကိုင်းရင်ဇေဒီတော်မှတပါအခြားဇေဒီတစုစုအားညွတ်ကိုင်းစေခြင်း၅သို့မဟုတ်တန်ဃာတော်အားညွတ်ကိုင်းစေခြင်း၆သို့မဟုတ်ပုဂ္ဂိုလ်တပါးပါအားညွတ်ကိုင်းစေခြင်း၇ပုဂ္ဂိုလ်အားညွတ်ကိုင်းထားပြီးသောလက်ကိုထိုညွတ်ကိုင်းရင်ပုဂ္ဂိုလ်မှတပါအခြားပုဂ္ဂိုလ်တဦးဦးအားညွတ်ကိုင်းစေခြင်း၈သို့မဟုတ်တန်ဃာတော်အားညွတ်ကိုင်းစေခြင်း၉သို့မဟုတ်ဇေဒီတော်အားညွတ်ကိုင်းစေခြင်းဟု၍ကိုးပါးသရုပ်ကိုဖွင့်ပြတော်မူသည်ဤ၌ပရိနဒံဟူသောပါဠိ၌ညကိုင်းပြီးသောလက်ဟူသည်တံဃာအားဖြစ်စေဇေဒီအားဖြစ်စေပုဂ္ဂိုလ်အားဖြစ်စေလူကုံအံ့ဆောက်လုတ်ကုံအံ့ဟုနှုတ်မွက်ဝန်ခံပြီးသောပစ္စည်းလေးပါအသုံးအဆောင်လက်လာပါများကိုဆိုလိုသည်ဤအဒံမိကဒါနကိုပါဟောကြားရခြင်းဤအကြောင်းရင်းဝတ္ထုကိုတတိပြုရာဤထိုဝတ္ထုကဝီနီပါဠိတော်ပါရာဇိကကန္ဓပါဠိနှင့်ပါစိတ်တိယပါဠိတို့၌လာရှိသည်လာရှိဘုံမှာမြတ်စွာဘုရားသခင်တာဝုထိပြီးဇေတဝန်ကျောင်း၌တည်င်းသုံးနေတော်မူစဉ်တာဝုထိပြီးအတွင်အသင်းအဖွဲ့တစ်ခုကတန်ဃာတော်အားစွန့်ကြွေးပြီးလျှင်သင်္ကန်းကိုပါလူကုံအံ့ဟုတိုင်ပင်ညီညွတ်စကားပြောကြားပြီးလျှင်တန်ဃာတော်အတွက်နှစ်စဉ်လူမြဲဝတ်အတိုင်းလူတန်းရန်သင်္ကန်းရောစွမ်းမှာပြင်ဆင်ထားလေသည်ထိုအခါစပ္ပဂီယဟန်တို့သည်ထိုအသင်းရှိရာသို့သွားရောက်၍မိမိတို့အားထိုသင်္ကန်းများကိုလှူဒန်းရန်အတင်းအကျပ်မငြင်းမဆန်းနိုင်အောင်ပြောဆိုအလူခံသဖြင့်သင်္ကန်းများကိုစပ္ပဂီယဟန်တို့အားလှူ၍တန်ဃာတော်အားမူစွမ်းကိုသာလှူကြရတော်သည်ထိုအကြောင်းကိုယဟန်တော်များသိရှိ၍ကဲ့ရဲ့ရှုတ်ချစကားပြောကြားပြီးလျှင်မြတ်စွာဘုရားအားရှောက်ထားသောဝတ္ထု၌အကျဉ်းယဟန်သည်တန်ဃာတော်အားလှူအပ်ဟုနှုတ်မွဲ့ပြောဆိုပြီးညွတ်ပြီးသောလက်ကိုတိလျက်မိမိအားညွတ်စေညာအံ့နေတဂိယထိုလက်ကိုစွန့်ရသည့်ဝီနီကံအလုပ်ဘိုတစ်ခုပါပြုလုပ်ရသည့်ပါစိတ်အာဘတ်တင့်စေဟုသိခါပုတ်ပြညတ်တော်မူလေသည်ဤတေခါပုဂ္ဂိုလ်အကျယ်ဝေပံ၍ဟောတော်မူရာပဒဝါဇနီ၌သ
တန်ကာအားညွတ်ပြီးလူအံ့ဟုနှုတ်မှတ်ပြီးသောလမ်းမန်းတိလျက်မိမိအားညွတ်စေ၍ရလျင်နေတဂိယပါစိတ်အာဘတ်နေတဂိယပါစိတ်အာဘတ်တင့်စီတဘာသောတန်ကာအားသော၎င်းဇေဒီအားသော၎င်းညွတ်စေလျင်ဒုက္ကအာဘတ်တင့်စီဇေဒီတော်အားညွတ်ပြီးသောလက်မှန်းတိလျက်တဘာသောဇေဒီအားဖြစ်စေတန်ကာအားဖြစ်စေပုဂ္ဂိုလ်အားဖြစ်စေညွတ်စေလျင်ဒုက္ကအာဘတ်တင့်စီပုဂ္ဂိုလ်တဘာအားညွတ်ပြီးသောလက်မှန်းတိလျက်တခြားပုဂ္ဂိုလ်အားဖြစ်စေတန်ကာအားဖြစ်စေဇေဒီအားဖြစ်စေညွတ်စေလျင်ဒုက္ကအာဘတ်တင့်စေဟုခွဲကြံ၍ဟောတော်မူသည်ဤအကြောင်းရင်းဝိထုကိုပါထုတ်ပြရေးသားရခြင်းမှာအလူပွဲစားဂျာသမားတို့ဝင်ရောက်ဆွတ်ဖက်နောက်လျက်ချင်းကြောင့်အလူရှင်ပုဂ္ဂိုလ်ဤအလူမှာအဓမ္မိကဒါနမကောင်းသောအမိကိုရပုံအကြောင်းထင်ရှားစေလို၍ဖြစ်သည်မှန်၏တန်ဃာအားဖြစ်စေဇေဒီအားဖြစ်စေပုဂ္ဂိုလ်အားဖြစ်စေထို့ဤဝိတ္ထုကိုပေးလူအံ့ဟု၍ဤဝိတ္ထုကိုပေးလူအံ့ဟု၍အလူရှင်ကနှုတ်မွက်ပြောဆိုပြီးဖြစ်လျင်ထိုဝိတ္ထုသည်နှုတ်မွက်ပြောကြားခံရသောတန်ဃာဇေဒီပုဂ္ဂိုလ်တို့၏ဥစ္စာတဝက်တစ်ပြက်ဖြစ်လေပြီထို့သောတန်ဃာဇေဒီပုဂ္ဂိုလ်တို့အားညူပြီးမှန်တိလျက်အလူပွဲစားဂျာသမားတို့စပ္ပဂီယဟန်များလိုမတရားဝင်ရောက်ဆွတ်ဖက်လောက်လျက်ပြောဆိုညူရင်းဖြစ်သည့်တန်ဃာဇေဒီပုဂ္ဂိုလ်မှတပါအခြားသောတန်ဃာဇေဒီပုဂ္ဂိုလ်အားလူတန်းရန်ညွတ်စေသဖြင့်ထိုဂျာသမားတို့၏စကားအတိုင်းအလူရှင်ကလိုက်နာ၍မိမိညွတ်ကိုင်းရင်တန်ဃာဇေဒီပုဂ္ဂိုလ်မှတပါအခြားသောတန်ဃာဇေဒီပုဂ္ဂိုလ်အားလူတန်းသောအခါထိုဒါနသည်အလူပွဲစားဂျာသမားတို့မတရားဝင်ရောက်ဆွတ်ဖက်အလျက်ခံရသဖြင့်အဓမ္မိကဒါနဖြစ်ရတော်သည်ရှင်တို့အလူပွဲစားဂျာသမားတို့မတရားဝင်ရောက်ဆွတ်ဖက်တယောက်လျက်ပြောဆိုသဖြင့်ညုကန်းရင်တန်ကာဇေဒီပုဂ္ဂိုလ်မှတပါအခြားသောတန်ဃာဇေဒီပုဂ္ဂိုလ်အားလူဒန်းအပ်သောအဓမ္မိကဒါန၉ပါးကိုခံယူခြင်း၉မျိုးကိုလည်းအဓမ္မိကပဋိက္ခဟ၉ပါးဟူ၍ဟောတော်မူ၏ထို၉ပါးကိုသုံးစွဲခြင်း၉မျိုးကိုလည်းထို၉ပါးကိုသုံးစွဲခြင်း၉မျိုးကိုလည်းအဓမ္မိကပရိဘောဂ၉မျိုးဟူ၍ဟောတော်မူ၏အလူပွဲစားဂျာသမားတို့မတရားတက်တက်ဆွတ်ဖက်ပြောဆိုညွတ်ကိုင်းစေခြင်းထို့သောညွတ်ကိုင်းစေသဖြင့်ညွတ်ကိုင်းရင်တန်ဃာဇေဒီပုဂ္ဂိုလ်မှတပါအခြားသောတန်ဃာဇေဒီပုဂ္ဂိုလ်အားလှူဒန်းခြင်းကိုအဓမ္မိကဒါနဟုခေါ်ဆိုရတော်လဲတရားသဖြင့်ညွတ်ကိုင်းရင်မှတပါ
အခြားသို့ညွတ်စေခြင်းကို၎င်းအလူရှင်ကိုယ်တိုင်ကအတိမှန်ရ၍မူလညွတ်ကိုင်းရင်မှမူလညွတ်ကိုင်းရင်မှအခြားတစ်ပါးသို့ပြောင်းရွှေ့လှူဒန်းခြင်းကို၎င်းအဒံမိကဟုမဆိုသာပေထို့ကြောင့်ပင်မြတ်စွာဘုရားသည်ကိုတော်မြတ်အားလူအံ့ဟုနှုတ်မွဲ့ညွတ်ကိုင်း၍ရက်လုတ်လာသောမိရွေးတော်မဟာပဇာပတိဂေါတမီ၏သင်္ကန်းအသစ်ဆုံးကိုတန်ခါအားလူတန်းရန်မိတ်ဆိုတော်မူသည်အပြစ်ရှိ၍အာဓမ္မိကဖြစ်မည်မှန်ကမြတ်စွာဘုရားမိန့်ကြားတော်မူမည်မဟုတ်ပေ။ပသေးနဒီကောသလမင်းကြီးသည်လဲရှေ့ပိုင်း၌တိဋ္ဌိတို့ထံမှအတပြားတသိန်းတစိုးစား၍ဇေတဝန်ကြောင်းတိုက်ဤအနီးအပါ၌ဇေတဝန်ကြောင်းတိုက်ဤအနီးအပါ၌တိဋ္ဌိဆရာကြီးများဤကြောင်းအယံစောက်လောက်ရန်ခွင့်ပေး၍တိဋ္ဌိတပည့်များကြောင်းစောက်ရန်သစ်ဝါးများကိုချသောအခါမြတ်စွာဘုရားဤစေခိုင်းချက်အရပထမရှင်အာနန္ဒာနှင့်တန်ဃာတော်များဒုတိယရှင်သာရိပုတ္တရာနှင့်ရှင်မောဂလံတို့နန်းတော်တို့တားမြစ်ရန်ကြွသွားတော်လဲတစိုးစားထားသဖြင့်ကောသလမင်းကြီးအတွေ့မခံဝန်ပဲရှိခဲ့ရာနောက်နေ့၌ဖျားကိုယ်တိုင်ကြွ၍ဒုက္ကနိဗ္ဗတ်ဒေါ်လာဘရုဇတ်ကိုဟောကြားသဖြင့်မင်းကြီးအမြင်မှန်ရပြီလျင်မူလပေးရင်မြေနှင့်တကွသစ်ဝါများကိုပါမင်းမန္တာအဖြစ်သိမ့်ယူ၍ထိုနေရာ၌အယံကြောင်းတိုက်တစ်ခုတည်ဆောက်ကာမြတ်စွာဘုရားအားလှူဒန်းလေသည်ထိုကြောင်းတိုက်သည်ပသိဏဒီကောသလမင်းကြီး၏ကောင်းမှုဖြစ်သောကြောင့်ရာဇဂာယာမမင်းကြောင်းမင်းကြောင်းတိုက်ဟုတွင်ခဲ့လေသည်ရာဇဂာယာမမင်းကြောင်းတိုက်ဟုတွင်ခဲ့လေသည်ထိုပသိဏဒီကောသလမင်းကြီး၏ရာဇဂာယာမကြောင်းတိုက်ကိုမြတ်စွာဘုရားလှူဒန်းရာ၌အာဓမ္မိကဒါနဖြစ်လျင်မြတ်စွာဘုရားသည်ခံတော်မူမည်မဟုတ်ပေ။ထိုမှတပါးလဲတန်ခဂုံတော်ကိုးပါးတွင်ပါဝင်သည့်ပါဟုနေယဂုံတော်ကိုလဲအထောက်အထားပြုရာ၏မိမိထံသို့ရောက်လာမည်ဧသည်အာဂန္တုတို့အတွက်ပြုလုပ်စီမံထားသောပစ္စည်းကိုပါဟုနဟူ၍ခေါ်သည်အရိယာတန်ဃာတော်များနှင့်တွေ့ကြုံသောအခါမိမိညွတ်ကိုင်းရည်ရွယ်ထားရင်းဖြစ်သောအာဂန္တုများကိုဖယ်ထားပြီးလျှင်အရိယာတန်ဃာတော်အားသာထိုပစ္စည်းစုကိုလှူဒန်းခြင်းကထိုက်၏အရိယာတန်ဃာတော်များကလည်းအလူကံထိုက်ဤအလူကံပြီးသုံးဆောင်ခြင်းကလည်းထိုက်ဤဤသို့အလူကံထိုက်ခြင်းကိုပါဟုနေယဂုံတော်ဟုခေါ်သည်အကယ်၍အလူရှင်သဘောအတိုင်းဂျားပွဲစားတို့မတရားဝင်ရှုပ်ခြင်းမရှိဘဲမိမိပစ္စည်းကိုဘူလညွတ်ကိုင်းရင်မှပြောင်းရွှေ့လှူဒန်းခြင်းသည်မတရားဖြစ်ခဲ့ပါလျှင်
ဧည့်သည်အာဂန်တုတို့အတွက်ရည်ရွယ်ညွှန်ကိုင်းထားသောပစ္စည်းကိုဧည့်သည်အာဂန်တုတို့အတွက်ရည်ရွယ်ညွှန်ကိုင်းထားသောပစ္စည်းကိုအရိယာသံဃာတော်အားလှူဒန်းထိုက်ကြောင်းလှူဒန်းဒီကိုခံထိုက်ကြောင်းမြတ်စွာဘုရားဟောကြားတော်မူမည်မဟုတ်ချေဓမ္မိကဒါန3ပါ1သံဃာတော်အားညွတ်ကိုင်းပြီးဒီကိုထိုညွတ်ကိုင်းရင်သံဃာတော်အားသာလျှင်လှူဒန်းခြင်း2ဇေဒီတော်အားညွတ်ကိုင်းပြီးသောလက်ကိုထိုညွတ်ကိုင်းရင်ဇေဒီတော်အားသာလျှင်လှူဒန်းခြင်း3ပုဂ္ဂိုလ်တဦးအားညွတ်ကိုင်းပြီးလှူအပ်ဟုနှုတ်မဲ့ပြီးသောလက်ကိုထိုညွတ်ကိုင်းရင်ပုဂ္ဂိုလ်အားသာလျှင်လှူဒန်းခြင်းဤ3ပါးကိုဓမ္မိကဒါန3ပါးဟူ၍ဟောတော်မူသည်ဤအဓမ္မိကဒါန5ပါးဓမ္မိကဒါန3ပါးတို့ကိုအထကထာဆရာတော်ဝီနီပရိဝါရအထကထာ၌ဖွင့်ပြရာဝယ်အဓမ္မိကဒါနကိုတန်ကတပရိနဒံဣညတန်ကတဝါစေတိယတဝါပုဂ္ဂလတဝါပရိနာမေတိသံဃာအားညွတ်ပြီးသောလက်ကိုအခြားသံဃာအားဖြစ်စေဇေဒီအားဖြစ်စေပုဂ္ဂိုလ်အားဖြစ်စေညွတ်ကိုင်းစေခြင်းစသည်ကိုသာဖွင့်ပြသည်ညွတ်ကိုင်းစေခြင်းဟူသည်လဲအလူရှင်ဤအလုတ်ကိစ္စကရိယာမဟုတ်အလူပွဲစားဂျာသမားတို့ဤမတရားဝင်ရောက်ဆွတ်ဖက်လျောက်လျက်၍ရွှေပြောင်းလူယံစီမံပြောဆိုခြင်းအလုတ်ကိစ္စကရိယာဖြစ်သည်ထို့ကြောင့်အဓမ္မိကဒါနဖြစ်ရခြင်းမှာအလူပွဲစားသဗ္ဗဂီယဟန်များကဲ့သို့ဂျာသမားတို့မတရားဆွတ်ဖက်လျောက်လျက်၍ရွှေပြောင်းလူယံစီမံပြောဆိုခြင်းကြောင့်သာဖြစ်ရသည်ဟုယုံကြည်စွာမှတ်ယူအပ်ပေ၏ကိုပါတွင်ဒါနစုပြီး၏ဆယ်ပါတွင်ဒါနစုမှာလဲ၄ပါစု၆ပါစု၇ပါစုတို့ကဲ့သို့ဒါနဤသဘောချင်းအားဖြင့်ဆယ်ပါရှိသည်ဟုပါဠိတော်၌ဓာတ်ရိုက်အဟောမရှိသုတ်တန်နည်းအားဖြင့်အလူများ၍ထင်ရှားသောဒါနဝတ္ထု10မျိုးရှိသည်ကိုအစွဲပြုကာသုတ်တန်ဤအလိုဒါန10ပါးကိုအထကထာဆရာတော်ဖွင့်ပြခြင်းဖြစ်သည်ထို့အတူဒက္ခိနာဝိပင်္ဂသုတ်ပါဠိတော်လာပုဂ္ဂလိကဒါန14ပါးကိုစွဲ၍ဒါန14ပါးခွဲကြပြဆိုလိုကပြဆိုသင့်မည်ဤဒါနအပြာပြီးဤနိုင်ငံတော်ဗုဒ္ဓသာသနာမဟာဗုဒ္ဓဝင်ပထမတွဲပထမပိုင်းအနုဒီပနီစာမျက်နှာဖတ်ဝင်ပေရေးချဝိစာနှလုံးပေါက်ထားမှတိုင်းရင်ကောက်တချောင်းငင်ဒုအထိ6. ပါရမီတော်ကန်းအတွက်5. ထိုဒါနဤအာနုဘောကြီးမြင့်ကြောင်းကအဘယ်နည်း6. ထိုဒါနဤအာနုဘောဆုပ်ယုပ်ကြောင်းကအဘယ်နည်းဟူသောမေးမြန်းစိစစ်ချက်တို့အရဒါနဤအာနုဘောကြီးမြင့်ကြောင်းနှင့်အာနုဘောဆုပ်ယုပ်ကြောင်းတို့ကိုရှေးဥစွာအင်္ဂုတ္တရနိကေစကနိပတ်လေးခုမြောက်ဒေဝတာဝက်ခုနှစ်ခုမြောက်ဒါနတုတ်ကိုထောက်၍တည်ရာဤထိုတုတ်မှာမြတ်စွာဘုရားသခင်သ
တာဝုထိပြီးဇေဒဝင်ကျောင်း၌သတင်းသုံးနေတော်မူစဉ်ဝေလုကန္တကီမြို့သူနန္ဒမာတာဥပါတိကာဒါယိကာမကအကတာဝကနှစ်ပါအမှုရှိသောယဟန်သံဃာအားအင်္ဂါ6ပါးရှိသောအလူကြီးပေးလူနေသည်ကိုဒိဗ္ဗစက္ခုအဘိညာဉ်ဖြင့်ဇေဒဝင်ကျောင်းတော်မှမြင်တော်မူ၍စိတ္တယဟန်တို့ဝေလုကန္တကီမြို့သူနန္ဒမာတာဥပါတိကာမသည်သာရိပုတ္တရာမောကလန်တို့အမှုရှိသောယဟန်သံဃာအားတမလူမီရှေးဖို့ကကြိုတင်ဝမ်းမြောက်ခြင်းနှင့်လူစဲအခါမှာစိတ်စေရနာကောင်းစွာကြည်လင်ခြင်းသုံးလူတန်းပြီးနောက်နှစ်သက်ဝမ်းမြောက်သောစိတ်ရှိခြင်းဒီဟုသောဒါယကဘက်ကအင်္ဂါ၃ပါး၁ယာကကင်းပြီသူဖြစ်ခြင်းသို့မဟုတ်ယာကကင်းရန်ကြင့်ကြံအားထုတ်နေသူဖြစ်ခြင်း၂ဒေါသကင်းပြီသူဖြစ်ခြင်းသို့မဟုတ်ဒေါသကင်းရန်ကြင့်ကြံအားထုတ်နေသူဖြစ်ခြင်း၃မောဟကင်းပြီသူဖြစ်ခြင်းသို့မဟုတ်မောဟကင်းရန်ကြင်ကြံအားထုတ်နေသူဖြစ်ခြင်းဒီဟုသောအလူခံဘက်ကအင်္ဂါ၃ပါးဤအင်္ဂါ၆ပါးနှင့်ပြည့်စုံသောအလူကိုလှူနေသည်စိတ္တယဟန်တို့မဟာသမုဒ္ဒရာရေကိုနှိုင်းရှင်ချင့်တွဲ၍မရနိုင်တကဲ့သို့ဤအတူဤအင်္ဂါ၆ပါးနှင့်ပြည့်စုံသောအလူ၏အကျိုးကိုလည်းနိုင်ရှင်ရေတွက်၍မရနိုင်စင်စစ်ကမဟာသမုဒ္ဒရာ၌ရှိသောရေအစုကိုမရေမတွက်နိုင်သောရေအစုဟုသာလက်လျှော့ကခေါ်ဆိုရသကဲ့သို့ထို့အတူအင်္ဂါ၆ပါးနှင့်ပြည့်စုံသောအလူကိုလည်းအတိုင်းမသိအောင်အကျိုးပေးခြင်းရှိသောအလူဟု၍သာခေါ်ဆိုရသည်ဟုဟောတော်မူသည်ဤပါဠိတော်အရအလူပေးပုဂ္ဂိုလ်ဘက်မှစေရနာသုံးနံထက်တန်ခြင်းအလူခံပုဂ္ဂိုလ်ဘက်မှလောဘဒေါသမောဟပြင်းပြီးသူဖြစ်ခြင်းသို့မဟုတ်ကင်းငြိမ်းရန်ကြင်ကြံနေစေဖြစ်ခြင်းဤအင်္ဂါ၆ပါးကဒါနဤအာနုဘောကြီးမြင့်ကြောင်းများဖြစ်သည်ဤအင်္ဂါများပြည့်စုံလျင်ဒါနအာနုဘောကြီးမြင့်သည်ဤငါများရုပ်ရော့လျင်ဒါနအာနုဘောဆုတ်ယုတ်သည်ဟုမှတ်ယူအပ်၏ထိုမှတစ်ပါးလဲသတ္တကနိပတ်ကိုကုမြတ်မဟာဓမ္မပါဠိဇတ်၌ခမည်းတော်သုတ္တောဒနမင်းကြီးအလောင်းဖြစ်သောမဟာဓမ္မပါဠိပုံနာကြီးကိုပိတာဗမောက္ခဆရာကြီးကသင်တို့ဤမဟာဓမ္မပါဠိအမျိုး၌အဘေကြောင့်အသက်တမ်းမပြေဘဲငငယ်ရွယ်ရွယ်ကတငယ်များမသေးကြသနည်းဟုမင်းမြန်ဒီကိုဖြေကြရာ၌ပုပ်ဘေဝဒါနာသူမနာဘဝမတတံပိဝေအတ္တမနာဘဝမရတဝပိဝေနာနုတဗာမပစ္စာတတမာဟိအမှန်တဟရာနမီရေငါတို့သည်မလူမီရှေးဖို့ကကောင်းစွာဝမ်းမြောက်ဝမ်းသာဖြစ်ကြပါကုန်၏လူစဲမှလည်းစင်စစ်နှစ်သက်ဝမ်းမြောက်သောစိတ်ရှိကြပါကုန်၏လူပြီးသည့်နောက်မှလည်းစင်စစ်တွန့်တော်ပူပန်ခြင်းမရှိကြပါကုန်ဤအကြောင်းသုံးရကြောင့်ငါတို့ဤမဟာဓမ္မပါဠိအမျိုး၌အသက်တမ်းမပြေဘဲကလေးတငယ်များမသေးကြကုန်ဟုဖြေကြားဒီကိုထောက်ထား၍ဤစေရနာသုံးတန်ညီညွတ်ခြင်းသည်လက်ငင်းဒိဋ္ဌအသက်ရှည်ခြင်းဟုသောအကျိုးပေးနိုင်သည့်အာနုဘောရှိကြောင်းကိုလည်းသိမှတ်ရ၏ထိုမှတပါလေ၁လူ
ူပွဲဝိထုပစ္စည်းကတရားသဖြင့်ရှာမိရအပ်သည်ဓမ္မိယလက်ဒပစ္စည်းဖြစ်ခြင်းပစ္စယာနံဓမ္မိကတာနှင့်တရားတရားထက်ထက်တန်တန်စေရနာသုံးတန်ညီညွတ်၍လူတန်းခြင်းစေရနာမဟာတ္တသုံးအလူကံပုဂ္ဂိုလ်ကယဟန္တာသို့မဟုတ်အနာကံပုဂ္ဂိုလ်ဖြစ်ခြင်းဝုထုတံပတ္တိနေထိုအလူကံပုဂ္ဂိုလ်ကနိရောဓတမာပတ်မှထာပြီးစဖြစ်ခြင်းကုဏာတိရေကတာဤအင်္ဂါ၄ပါးစုံညီညွတ်သောအလူဒါနသည်ပုံနာတထေကာကဝလိယတထေသူမနပန်းတယ်တို့ဤအလူဒါနကဲ့သို့ထိုဘဝမှာပင်အကျိုးပေးနိုင်ကြောင်းအထတာလိနီအထကထာဓမ္မပဒအထကထာတို့၌ဖွင့်ပြသောကြောင့်ဤအင်္ဂါ၄ပါးသည်လဲဒါနဤအာနုဘောကြီးမြင့်ကြောင်းဖြစ်၏ဟုယုံမမရှိမှတ်ယူရ၏ထိုအင်္ဂါ၄ပါးကိုအထတာလိနီအထကထာ၌ဒက္ခိနာဝိသုဒ္ဓိ၄ပါးဟုဖွင့်ပြ၍ဓမ္မပဒအထကထာ၌ဒါနဤတမ္ပဒာ၄ပါးဟုဖွင့်ပြသည်ထိုမှတပါလေဥပရိပဏာတပါဠိတော်ဒက္ခိနာဝိပင်္ဂသုံး၌ဒက္ခိနာဝိသုဒ္ဓိအလူဤစင်ကြယ်ခြင်း၄ပါးကိုဟောကြားတော်မူသည်၄ပါးအယဟောတော်မူလိုရင်းမှာအလူကံကြောင့်မစင်ကြယ်တော်လဲအလူဒါယကာကြောင့်စင်ကြယ်သောဒါနတစ်မျိုးအလူကံကဒုတ်သီလပုဂ္ဂိုလ်ဖြစ်တော်လဲအလူဒါယကာကသီလရှိ၍တရားသဖြင့်ရအပ်သောဓမ္မိယလက်ဒပစ္စည်းကိုစေရနာသုံးဏပြတ်ထန်းပြီးကံဤအကျိုးကိုယုံကြည်ခြင်းတရားတရားလက်ရှိထား၍လှူပါမူထိုလူသည်ဒါယကာကြောင့်စင်ကြယ်ဤအကျိုးကြီးနိုင်ဤဟုဆိုလိုသည်နှင့်ဒါယကာကြောင့်မစင်ကြယ်တော်လဲအလူကံကြောင့်စင်ကြယ်သောဒါနတစ်မျိုးဒုတ်တိလဒါယကာကမတရားသဖြင့်ရအပ်သောပစ္စည်းကိုစေရနာသုံးတန်မထက်တန်ကံဤအကျိုးကိုမယုံကြည်ဘဲလှူစေကာမူအလူကံပုဂ္ဂိုလ်ကတိလနှင့်ပြည့်စုံပါလျင်ထိုလူသည်အလူကံကြောင့်စင်ကြယ်ဤအကျိုးကြီးနိုင်၏ဟုဆိုလိုသည်၃ဒါယကာကြောင့်လည်းမစင်ကြယ်အလူကံကြောင့်လည်းမစင်ကြယ်သောဒါနတစ်မျိုးဒုတ်တိလဖြစ်သူဒါယကာကဒုတ်တိလဖြစ်သောအလူကံအားမတရားသဖြင့်ရပ်အပ်သောပစ္စည်းကိုစေရနာသုံးဏမထက်မတန်ကံအကျိုးကိုမယုံကြည်ဘဲလှူဒန်းနေရင်သောလူသည်နေမြေညံ့၍မျိုးစေ့အညံ့ကိုစိုက်ပျိုးမိတကဲ့သို့အကျိုးမကြီးမြင်သောဒါနဖြစ်ရတော်သည်ဟုဆိုလိုသည်လေဒါယကာကြောင့်လဲစင်ကြယ်အလူကံကြောင့်လဲစင်ကြယ်သောဒါနတစ်မျိုးသီလရှိသောအလူကံအားသီလရှိသောဒါယကာကဓမ္မိယလက်ဒပစ္စည်းကိုစေရနာသုံးတန်ထက်ထက်တန်တန်နှင့်ကံဤအကျိုးကိုယုံကြည်၍လှူဒန်းနေရင်ထိုလူသည်လယ်မြေကောင်း၌မျိုးစေ့ကောင်းကိုစိုက်ပျိုးမိတကဲ့သို့အကျိုးကြီးမြင့်သောဒါနဖြစ်သည်ဟုဆိုလိုသည်ဤလေချက်တွင်တတရအချက်မှာစင်ကြယ်ခြင်းမပါမစင်ကြယ်ခြင်းအကျိုးမဖွင့်ဖြိုးခြင်းတက်တက်သာဖြစ်တော်လဲရှေ့နောက်စင်ကြယ်ခြင်းတို့အကြားမှာရှင်ဖက်တွဲဖက်အနေအားဖြင့်ကြာရောက်တော့ကြောင့်စင်ကြယ်ခြင်းအရေအတွက်၌ပင်
ထည့်သွင်းပြီးလျှင်ဝိသုဒ္ဓိ၄ပါးစင်ကြယ်ခြင်း၄ပါးဟုဟောကြားတော်မူသည်ဤဒက္ခိဏဝိသုဒ္ဓိ၄ပါးဟောကြားတော်မူပုံကိုထောက်ဆ၍ဒါနအရာ၌၁အလူဒါယကာသီလရှိ၍ကောင်းသောကိုကျင့်တရားနှင့်ပြည့်စုံသူဖြစ်ခြင်း၂အလူခံပုဂ္ဂိုလ်ကလည်းထို့အတူဖြစ်ခြင်း၃လူဘယ်ဝိတ္ထုကလည်းဓမ္မိယလက်ဒပစ္စည်းဖြစ်ခြင်းလေစေရနာသုံးနံထက်တန်ခြင်းငါကံဤအကျိုးကိုယုံကြည်မှုတရားတရားရှိခြင်းဤအင်္ဂါ၅ပါးသည်ဒါနဤအာနုဘောကြီးမြင့်ကြောင်းများဖြစ်သည်ဤအင်္ဂါ၅ပါးနှင့်ပြည့်စုံကဒါနဤအာနုဘောကြီးမြင့်၍အင်္ဂါရုတ်ရော်လျင်ဒါနဤအာနုဘောဆုတ်ယုတ်သည်ဟုမှတ်ယူရ၏တရားတရားနှင့်ဆက်၍မှတ်ဖွယ်ဤဆိုအပ်ပြီးသောဒါနဤအာနုဘောကြီးမြင့်ကြောင်းအင်္ဂါ၅ပါးတို့တွင်ငါအမတ်ပြကံဤအကျိုးကိုယုံကြည်မှုတရားတရားကိုနားလည်ဖို့အရေးကြီးသည်တရားဟူသောစကားကိုယုံကြည်ခြင်းဟုမြန်မာဘာသာပြန်ဆိုရ၏တရားရင်အတိုင်းအနှင့်မြန်မာပြန်ဆိုလျင်ကောင်းစွာဆောင်တတ်ထားတတ်သောတရားဟူ၍အနှင့်မြမာပြန်ဆိုရပေမည်တရားရင်အတိုင်းအနှင့်မြမာပြန်ဆိုလျင်ကောင်းစွာဆောင်တတ်ထားတတ်သောတရားဟူ၍အနှင့်မြမာပြန်ဆိုရပေမည်အလုံးကြည်လင်၍အနေထိုင်နေသောရေသည်လရိတ်နေရိတ်အစရှိသည်ကိုမိမိ၌ဆောင်ထားနိုင်တဲ့ကဲ့သို့ဤတရားတရားမှာလဲကိလေသာမျိုးအညစ်အကြေးကင်းစင်သဖြင့်မြတ်စွာဘုရား၏ဂုဏ်တော်အစရှိသောအာယုန်များကိုမိမိ၌ကောင်းစွာဆောင်ထားတဲ့ကဲ့သို့ဖြစ်သည်လောကဥပမာအားဖြင့်လူတို့မှာလက်မရှိလျင်ယရနာတို့ကိုမြင်တော်လဲမကောက်ယူနိုင်တဲ့ကဲ့သို့၎င်းဥစ္စာမရှိရင်အသုံးအဆောင်အမျိုးမျိုးမပြည့်စုံနိုင်တဲ့ကဲ့သို့၎င်းမျိုးစေ့မရှိရင်ကောက်ပဲစသည်မပြည့်စုံနိုင်တဲ့ကဲ့သို့၎င်းထို့အတူတရားတရားမရှိရင်ဒါနသီလဘာဝနာအစရှိသောကောင်းမှုယရနာတို့ကိုမကောက်ယူနိုင်လူနဲ့နိဗ္ဗာန်စည်းစိမ်တို့ကိုမရနိုင်မပြည့်စုံနိုင်သောကြောင့်ဤတရားတရားကိုလက်နှင့်တူဤဟူ၍၎င်းဥစ္စာနှင့်တူဤဟူ၍၎င်းဥစ္စာနှင့်တူဤဟူ၍၎င်းဤတရားတရားကိုလက်နှင့်တူဤဟူ၍၎င်းဥစ္စာနှင့်တူဤဟူ၍၎င်းမျိုးစေ့နှင့်တူဤဟူ၍၎င်းမြတ်စွာဘုရားဟောကြားတော်မူအပ်သည်ဤတရားတရားသည်စัจ जा မင်းကြီး၏ပဒမယရဏနှင့်တူကြောင်းမိလိန်ဒပညာပါဠိတော်၌အထတာလိနီအထကထာစသောကျမ်းဂန်တို့၌လာရှိသည်ဤတရားတရားသည်စัจ जा မင်းကြီး၏ပဒမယရဏနှင့်တူကြောင်းမိလိန်ဒပညာပါဠိတော်အထတာလိနီအထကထာစသောကျမ်းဂန်တို့၌လာရှိသည်
စัจ जा မင်းကြီးဤဗဒမယရဏသည်မြည်မြလောက်နောက်ကျူနေသောရေဖြစ်စေကာမူရေထဲသို့ထဲလိုက်ကထိုရေနောက်ကိုလက်ငင်းခနာချင်းကြည်လင်သွားစေနိုင်တဲ့ကဲ့သို့စိတ်၌ရှိသောကိလေသာအညစ်အကြေးဟုသမျှကိုတရားတရားသည်လက်ငင်းခနာချင်းပယ်ရှား၍ကြည်လင်သွားစေနိုင်သည်တရားတရားဖြစ်နေလျင်သောကစသောညဉ့်ညူးမှုတစုံတရာမဝင်နိုင်ဟုဆိုလိုသည်သို့ဖြစ်၍ဗုဒ္ဓဘာသာဝင်သူတော်စင်တို့သည်မြတ်စွာဘုရားကိုအာယုံပြုကာမိမြလောက်ကြာအောင်ငါ၏စိတ်အစဉ်မှာကြည်လင်ခြင်းဖြစ်ဘူးသည်ဟုအဖန်ဖန်စဉ်းစားလျင်ဘုရားကိုအာယုံပြု၍စိတ်ညစ်ညူးခြင်းတစုံတရာမရှိဘဲကြည်လင်သောသဘောသာပေါ်ပေါက်နိုင်သည်ကိုရရှိရန်ခဲရင်ကြောင့်သိတာပေလိမ့်မည်အလွတ်တာမင်ညအခါကိုမဆိုထားပြီဖျားရှိခိုးနေ гай ပါပင်အခြားအာယုံမဝင်ပဲဖျားကိုသာအာယုံပြု၍ကြည်လင်သောသဘောတသက်၅မိနစ်ခန့်ကြာအောင်ဖြစ်နေလျင်ငါမှာတရားတရား၅မိနစ်ခန့်ဖြစ်သည်ဟုမှတ်ယူရ၏အချိန်ကြာမြင့်စွာအစဉ်မပြတ်ဖြစ်အောင်လည်းလေ့လာရ၏ဒါနအရာမှာကံကိုယုံကြည်ခြင်းဟုဆိုရ၌ငါယခုလှူဒန်းသည်ဖြင့်ဥစ္စာမြည်၍မြည်မြကုံသွားမည်သို့သောအချီးနီးကုံသွားခြင်းမဟုတ်ကုံသွားသောဥစ္စာထက်အစာပေါင်းများစွာအဖိုးထိုက်တန်သောဒါနကံစေရနာတရားငါမှာဖြစ်သည်ဥစ္စာကိုယန္တုမျိုး၅ပါးတို့ဖြည့်စည်နိုင်တော်လဲဒါနကံစေရနာကိုဘယ်ယန္တုမျှမဖြည့်စည်နိုင်ဤဒါနကံစေရနာသာတန်တရာတလျှောက်နိဗ္ဗာန်ရောက်အောင်ငါနောက်ကလိုက်ပါလိမ့်မည်ဟုစိတ်ကိုကြည်ကြည်လင်လင်စိတ်ကိုကြည်ကြည်လင်လင်ကြီးထားနိုင်ခြင်းကိုကံကိုယုံကြည်သည်ဟုခေါ်သည်ဤကံကြောင့်တန်တရာတလျှောက်ကောင်းကျိုးတရားတို့ကိုရနိုင်သည်ရဇုံတရားမြယုံမားဝယ်မရှိဟုကံဤအကျိုးကိုစဉ်းစားဗျံနေလဲအလွန်ကြည်လင်သောသဘောပေါ်ပေါက်လာသည်ကိုလက်တွေ့ဖြစ်လိမ့်မည်ဤသို့ကံဤအကျိုးကိုစဉ်းစား၍ကိုယ်တွေ့ဖြစ်သောအလွန်ကြည်လင်မှုသဘောကိုကံဤအကျိုးကိုယုံကြည်ခြင်းဟုခေါ်သည်ပြဆိုအပ်ပြီးသည့်အတိုင်းကံကိုဖြစ်စေကံ၏အကျိုးကိုဖြစ်စေအာယုံပြုကစိတ်၏ကြည်လင်ခြင်းတရားထင်ရှားပေါ်ပေါက်၍ငါးခုမြောက်ဒါန၏အာနုဘောကြီးမြင့်ကြောင်းတရားနှင့်ပြည့်စုံရန်တတိပြုရာ၏ဒါနပါရမီကံပြီး၏